ာရှင်စနစ်ဖြုတ်ချမဲ့ຫນွေဥထွန်လိုင်းရင်းမှာအသက်ပေါ်ထွက်လာတဲ့လင်းတဲ့ကိုင်းအင်အားစုတွေထဲမှာ PDF ကိုပြည်သူ့ကာကွယ်ရေးတပ်နဲ့ပကပခေါ်ဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့ဟာတင်ရှားပါတယ် PDF တပ်တွေကိုစစ်သားဥယျာဉ်လိုက်ဖွဲ့စည်းထားပြီး NUG နဲ့ချိတ်ဆက်ထားကြပေမဲ့ပကပတွေကတော့ဒေသအလိုက်မြန်မာအမည်ရောအင်္ဂလိပ်အမည်ရောတုံးကြပါတယ်အညာဒေသစကိုင်းနဲ့မကွေးတိုင်းမှာ PDF နဲ့ပကပတာရှိပါတယ်ခေရမလုံလောက်မှုတနတ်မပြည့်စုံမှုစတဲ့ပြဿနာတွေအခုတည်းကရင်ဆိုင်နေကြရပြီမဲ့တိုက်ပွဲတွေမှာအောင်မြင်နေကြပါလေစကိုင်းနဲ့မကွေးတိုင်းမှာ PDF နဲ့ပကပအများဆုံးရှိပါတယ်လုံတနတ်ကင်ပီတိုက်ခိုက်သူတွေရှိနေတုံးပါပဲလင့်တဲ့ခေရဝယ်ယူဖို့အတွက်ရှိတဲ့ပစ္စည်းရောင်းချသူငွေချေးသူအလှူခံသူတွေများတဲ့ဒေသဖြစ်ပါတယ်အနာရှင်စနစ်တိုက်ပွဲရေးမှာရွေးချက်ချင်းတူပေမဲ့ကိုစားပြုမှုလက်နေအင်အားလူအင်အားကွာခြားတဲ့အပေါ်မှာအခြေပြုပြီးတော်လိုင်းရဲ့အဖွဲ့တွေအကြမှာပဋိပက္ခပစ်ကအပြန်လန်ဖန်စီတက်ပြတ်တာတွေလည်းရှိလာပါတယ်ပြည်သူလူထုဟာဘောင်းဝင်းရှည်ဝိတ္တမန္တမယကိုကြောက်ရမဲ့အခြေအနေမျိုးကိုတောင်တွေ့ကြုံနေရတယ်လို့ဆိုပါတယ်ရရလက်နေနဲ့စစ်အာဏာရှင်ကိုတော်လန်နေတာကြောင့်အညာဒေသမှာလက်နေကန်အဖွဲ့ပေါင်းထောင်ပေါင်းချီရှိနေတာဖြစ်ပါတယ်ပြည်သူထောက်ပံ့မှုနဲ့ရှင်သန်နေရတဲ့လက်နက်ကင်အဖွဲ့တွေဖြစ်တာကြောင့်စစ်ဘေးဒဏ်ခံရတဲ့ပြည်သူတွေဟာအရင်လောက်မထောက်ပံ့နိုင်တော့ပါဘူးဒီလိုထောက်ပံ့မှုနည်းပါးလာတဲ့အခါမှာဒေါ်လာရင်းအဖွဲ့တွေဟာစစ်စင်ရေးလုပ်ဖို့အတွက်ရုန်းကန်နေရတယ်လို့လွန်ခဲ့တဲ့နှစ်စက်တင်ဘာ17ရက်နေ့ထုတ်မြေလက်အတံမှာဖော်ပြပါတယ်ဒေါ်လာရင်းကာလကြာမြင့်လာတဲ့အခါဒေါ်လာရင်းတပ်ဖွဲ့တွေရဲ့ရေရှည်ရည်တည်ရေးကိုလည်းစဉ်းစားလာရပါတယ်အညာဒေသမှာလက်နက်ကင်အင်အားတောင့်တင်းဖို့လိုပေမဲ့တပ်ဖွဲ့တွေပဋိပက္ခဖြစ်တဲ့အခါမှာဖြည့်ရှင်းနိုင်တဲ့အာဏာပိုင်အဖွဲ့မရှိတာကလည်းပြဿနာဖြစ်ပါတယ်။ဝက်လက်မျိုးနယ်မှာတရားမျှတရေးနဲ့အမှန်တရားသိရှိရေးအတွက် NUG ကိုတောင်းဆိုတဲ့ဆန္ဒပြပွဲတွေဖြစ်ပွားခဲ့တာရှိပါတယ်။ဒေသခံကာကွယ်ရေးအဖွဲ့နဲ့ PDF တပ်တွေအပြန်အလှန်ပစ်ခတ်တာမျိုးကိုစကိုင်းနဲ့မကွေးမှာမကြာခဏကြားရကြုံရတယ်လို့မြေလက်အတန်ကဆိုပါတယ်။ဒီလိုပြဿနာမျိုးကို NUG ကိုတန်ကြားပေမဲ့မြေပြင်မှာမရှိတဲ့အစိုးရအနေနဲ့ဖြေရှင်းမှုအလွန်ကက်ကဲနေပါတယ်။ဒါကြောင့်မတရားမှုကိုလက်နက်ကင်ဖြေရှင်းမှုကိုလန်းကိုလျှောက်တဲ့အညာကတွန်လိုင်းရဲ့သမားတွေဟာကိုယ်ကိစ္စကိုဖြေရှင်းရမယ်သဘောပြည့်နေပါတယ်။အညာဒေသဟာ NUG မပေါ်ခင်ကတည်းကလက်နက်ကင်လာတာမှုအညာတွန်လိုင်းရဲ့သမားနဲ့အညာပြည်သူတွေကပဲကိုယ်ပြဿနာကိုရှင်းရလိမ့်မယ်လို့မီလာတန်ကဆိုပါတယ်တပ်ဖွဲ့တွေစူပေါင်းနိုင်ဖို့အလွန်အရေးကြီးနေပါပြီလွန်ခဲ့တဲ့နှစ်နှောင်းပိုင်းမှာတိုင်ရင်တပ်ဖွဲ့တွေမဟာမိတ်ဖွဲ့ပြီးစူးစီးဖို့ကြိုးစားလာကြတယ်လို့မီလာအတန်ကသုံးသပ်ပါတယ်မြောင်နဲ့ရေစကြိုမြို့နယ်ကလက်နက်ကင်တပ်ဖွဲ့တွေမဟာမိတ်ဖွဲ့လိုက်တာကိုထောက်ပြပါတယ်ဘူနဂါဥဆောင်တဲ့မြမတော်ဝင်နဂါတပ်တော်ကလည်းဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေကိုပူးပေါင်းပြီး BNRA ဗမာအမျိုးသားတော်လှန်ရေးတပ်မတော်ကိုတီထောင်လိုက်ကြောင်းစက်တင်ဘာလကကြေညာခဲ့ပါတယ်။တန်ရင်းဆက်ရှိရင်းကိုစူးစီးတီထောင်တာဖြစ်ပြီးဆက်လက်တိုးချဲ့သွားဖို့ရည်ရွယ်ကြောင်းလည်းသိရပါတယ်။ကိုတူကိုတာနီလန်းရပြီးစစ်ကောင်စီကိုတွန်းလှန်တိုက်ခတ်ရမှာဘိုးနဂါဟာထင်ရှားပါတယ်။ဒေသတွင်းသွာလာလှုပ်ရှားမှုနဲ့ပတ်သက်ပြီးဘိုးနဂါတို့တပ်ဖွဲ့နဲ့ NUG လက်အောက်ခံ PDF တပ်တွေမကြာခဏပြဿနာဖြစ်ရတဲ့သတင်းတွေလည်းကြားနေရပါတယ်။ရှိခဲ့ဗမာတပ်မတော်ဖွဲ့စည်းပုံရဲ့အခြေခံဖြစ်တဲ့အိုးစားအဖွဲ့ကိုအတူယူပြီးအိုးစားဘက်စိတ်ဓာတ်နဲ့မတ်လ12ရက်နေ့အထိရန်ပုံငွေရှာနေပါတယ်လက်နက်တပ်ဆင်မှုနဲ့ပတ်သက်ပြီးမကြေမနက်ဖြစ်နေတဲ့ NUG လက်အောက်ခံတန်ရင်းစက်တကခွဲထွက်မယ်လို့ချင်းချောက်ချောင်းဗမာ VJ အဖွဲ့ဝင်မတ်ခင်ကြီးပစ်ကဇန်နဝါရီလ26ရက်နေ့ကသတင်းပေးပို့ထားပါတယ်ရင်းမာပင်ခရိုင်တန်ရင်းစက်နေရဲ့ပြည်သူဆက်ဆံရေးတာဝန်ခံနှင်းရိမ်တွေကိုဆက်သွယ်မေးမြန်းထားတာပါပဲစစ်တင်တန်းပြီးသွားပြီမဲ့လက်နဲ့တက်ဆင်ပေးတာကစစ်တဲ့အင်အားရဲ့ငါးပုံတစ်ပုံလောက်သာရှိရဲ့အတွက်မကြေမနက်ပြည်နေကြတာပါ NUG ဟာစစ်တိုက်ခြင်းတွေအားလုံးကိုလက်နဲ့တက်ဆင်ပေးနိုင်တဲ့အခြေအနေမရှိသေးပါဘူးပြည်သူလူထုစားဝတ်နေရေးကြက်တီးလာတာဟာပြည်သူကာကွယ်ရေးတပ်ကိုပါထိခိုက်လာပါတယ်အညာမှာလက်နဲ့ပွဲစားတွေမှုလို့ပေါက်နေတယ်လို့ဆိုပါတယ်ပွဲစားတွေထဲမှာထောက်ပို့လုပ်နေသူပကပတွေလည်းပါဝင်ပါတယ်
တောင်ပိုင်းမှာ300ပေးရတဲ့တနတ်ကိုမြောက်ပိုင်းမှာ300ပေးရပါတယ်။သုံးညတောင်မဟာမိတ်ရဲ့စစ်စင်ရေးအောင်မြင်မှုတွေဟာအညာတော်လိုင်းရေးသမားတွေအတွက်အားကျစရာဖြစ်နေပါတယ်။ဒါပေမဲ့သုံးညတောင်မဟာမိတ်မှာပါဝင်နေသူတွေဟာစူးစိမှုအကောင်ပြီးစစ်ပွဲအတွေ့အကြုံရင့်တန်တာကိုလည်းသတိပြုဖို့လိုအပ်ပါတယ်ခင်ဗျာ။